မင်္ဂလာပါရှင်မြန်မာနေဝက်ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်မြာဇာလန်တွေကိုနေ့စဉ်တိဆက်ပေးနေရတယ်လို့ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးသူရှာရေးသားထားတဲ့ကျင်းစာတင့်ရွာဇာလန်အပိုင်း9ကိုတိဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်ညနေဆောင်ရဲ့နေလုံးကအနောက်ကျွန်းစီကိုမေးတင်လာခဲ့ပြီ။ရွာတကြီးဥဖေစရင်အိမ်မှာလဲလူတချို့စုယုံနေကြတယ်။ရွာသားငကြော်ကတော့တကြီးဒီနေ့ဆိုအသက်ရောက်လာတဲ့ဆီယမကရွာရောက်တာ၃ရက်ပြည့်ပြီ။ဒီနေ့မှ तू မပြည့်ရင် तू တသက်လုံးဒီရွာကနေပြန်လို့ရမှာမဟုတ်ဘူး။ငါသိတယ်။ဒါဆို तू ဒီတိုင်းပဲထားရမှာလား။မနေ့ကတော့အဲ့ဒီဆီယမနဲ့ပါလာတဲ့ယောက်ျားကပြန်သွားပြီ။ဟာတို့ဒီတိုင်းမထားလို့ငါဘာလို့ရမှာလဲတော်ပြီနှစ်ထုတ်ရမှာလားဒါမှမဟုတ်ငါတို့အကြောင်းတွေအားလုံးတော်ပြီဖွင့်ပြောလိုက်ရမှာလားတို့မပြောခင်အရင်ဆုံးရမုံချိုးဆိုတဲ့မိစ္ဆာမကငါ့ကိုလာပြီးကုန်ချိုးသွားလိမ့်မယ်ဥဖေစင်ရဲ့စကားကြောင့်ရွာသားတွေညင်သွားခဲ့တယ်အဲ့ဒီချိန်မှာပဲရွာစောလူမကုပေါက်တို့အဖွဲ့ရောက်လာခဲ့တယ်ခမားတို့ဘာမှပြောမနေကြနဲ့အားလုံးသိကြရမှာပဲငါတို့တဲကိုအဲ့ဒီဆီယမကတင်ပေါ်ရောက်လာတာဒီတိုင်းထားလိုက်ကိုပေါရဲ့စကားကြောင့်ရွာသားတွေအားလုံးငြိမ်းချသွားတယ်ကိုပေါရဲ့မိုင်းရိုင်းရန်ကားမှုတရွာလုံးကဖိဖိတော်ကကြောက်ရတယ်ပေါ့လားဒီလိုနဲ့ညနေဆောင်တော့ကြည်ပြောင်းနေတရားကြောင်စင်းခေါလုံးတီးဖို့အတွက်ခေါလုံးစင်ကိုသွားကျမတီးမယ်ဆိုတဲ့အတန်ကြီးနဲ့ခေါလုံးအရှိကိုရောက်လာတဲ့သူကတော့ဆီယမရမချုံကြည်ပြအဲ့ဒီဆီယမကိုဘာမှမပြောချင်တော့ပဲပြန်လက်ထွက်လာခလိုက်တယ်ရွာကျောင်းလေးဆီယမနဲ့ကျောင်းစိတ်ခေါလုံးတန်ကမြင်းထပ်ပေါ်လာခဲ့တယ်အဲ့ဒီကျောင်းခေါလုံးရဲ့အတွင်းထဲမှာရေးဆွဲထားတဲ့အယုံဆူဆူနာနာရုပ်ပုံကိုတော့ကြည်ပြနဲ့တရားမမြင်တွေ့လိုက်ရဘူးရွာကျောင်းရဲ့ကလေးတွေအားလုံးထဲမှာတင်းလေးဆိုတဲ့ကလေးမလေးရလွယ်လို့ကျဲတဲ့ကလေးတွေအားလုံးလှုပ်လေးလှုပ်လဲနဲ့ရင်မုံချိုးအနောက်စီထလိုက်ကပြန်သွားကြတယ်လာရောက်ကြည့်ဆိုတဲ့မိမလည်းတရားမှမရှိအခုတော့ကြောင်းဝင်းထဲမှာကြည်ပြားနဲ့တင်လို့တို့နှစ်ယောက်ပဲကျင်းခဲ့တယ်အဲ့ဒီချိန်ချင်းနဲ့ခတ်တသုံးနဲ့ကြောင်းဝင်းထဲကိုတင်လေးရဲ့မှခင်းလေးဝင်လာခဲ့တယ်ဆင်မကျမနောက်ကျသွားတယ်ရပါတယ်ဟုတ်နေပါဦးမခင်လေးကျမစကားနည်းနည်းတော့ပြောချင်လို့ပါဆင်မကျမတို့အိမ်ကိုလိုက်ခဲ့ပါလားဒီလိုလမ်းမထမှာစကားပြောတာမကောင်းဘူးရှင်။ကျမနဲ့ဆရာမနဲ့စကားပြောချင်ပါတယ်။ခင်လေးရဲ့စကားကြောင့်ကြည်ပြခေါင်းညိတ်ပြီးသူမတို့အိမ်ကိုလိုက်ဖို့ဆုံးဖြတ်လိုက်တယ်။ဒါနဲ့ခင်လေးနဲ့ကြည်ပြတို့ဟာရွာဆွန်ဖက်တင်ညာကုန်းတာကအိမ်ကိုခတ်တတပြန်လာခဲ့တယ်။အဲ့ဒီချိန်လက်ပတ်ငုံရွာတဲ့စဉ်ကားတစီးမောင်းဝင်လာခဲ့တယ်။အဲ့ဒီကားကိုလည်းရွာသူရွာသားတွေကကွက်ကြီးကွက်ကြီးလုံးနေကြတဲ့ချိန်ကားပေါ်နဲ့ဆင်းလာတဲ့သူကတော့ယောက်ျားပြူတယောက်အဲ့လူကအနောက်မှာရှိတဲ့ရွာသားတစ်ယောက်ကိုဆီယမရမုံချိုးတို့အိမ်ကဘယ်မှာလဲခင်ဗျ။ဘာ?ရမုံချိုးဟုတ်လား။အဲ့ဒီရွာသားရောအနီးနားမှာရှိတဲ့ရွာသားတွေပါမျက်နှာပြက်သွားကြတယ်။အဲ့ဒီချိန်ပတ်ဝန်းကျင်တစ်ဝက်ကိုလေပြင်းခက်ချင်းချင်းဝုန်းကနဲတက်ခတ်လာတယ်။ခင်လူတို့အိမ်မက်စီချင်းနဲ့ခတ်တတ်တတ်နဲ့တွားနေတဲ့ခင်လူတို့ညီမနဲ့ကြည်ပြောင်းလင်းလဲပတ်ဝန်းကျင်ရဲ့ရုပ်တရက်အပြောင်းလဲကိုအော်တကြီးဖြစ်သွားကြတယ်။တချိန်တည်းမှာပဲရွာအလဲပိုင်းကနေစုကနေအဟိတံကိုလည်းကြားလိုက်ရတယ်။ဒါကြောင့်မလို့ရွာတွေကလူတွေအားလုံးအတန်ကြာရစီကိုအပြည့်တပံရောက်သွားကြတယ်။အားလုံးရောက်သွားတော့ရွာအလဲပိုင်းရဲ့အိမ်တိအိမ်မှာမြူးတွေလောင်ပြီးမြူးကိုတွေတလူလူထွက်နေတယ်။အရှုကပ်ပြစ်မှာလည်းအမျိုးသမီးတယောက်ဇမင်ဖားလျချပြီးရှက်ကြီးတင်ငွေငွေကျွနေတယ်။အမေကကိုကိုကိုဒက်စီလောင်ပြီးမြူးရှုပ်သွားတယ်။အဲ့ဒီအချိန်မှာပဲအားဆိုတဲ့အော်တန်နဲ့ကြီးနဲ့တူတူမိမိလောင်နေတဲ့အမျိုးသမီးတယောက်ဂူမူရှူတို့အိမ်ပြင်ဘက်ကိုထွက်လာပြီးချက်ဝင်းထဲမှာလူလိနေပါတော့တယ်ရွာသားအလုံးမကြည့်ရနဲ့စွာမျက်နှာကိုကွယ်လိုက်ကြတယ်လေးရလည်းခက်ကြမ်းကြမ်းတိုက်ခတ်နေတာဆိုတော့မင်းလောင်လာလေပိဆိုတလို့ဟုံဟုံတောက်လောင်နေပြီကြည်ပြောင်လွင်တို့လည်းအပြေရရောက်လာပြီးတော့အဲ့ဒီမြင်ဝင်းကိုမြင်လိုက်ရတဲ့ခါမှာအော်အော်ထိတ်လန့်စွာနဲ့မျက်နှာလွှဲလိုက်ရတယ်ခင်လေးကတော့သူ့ညီမတင်လေးရဲ့မျက်နှာကိုလဝန်းနဲ့ကွဲထားလိုက်တယ်ရွာကိုရောက်လာတဲ့သူစင်းအဲ့တဲ့ယောက်ျားလည်းအော်ထိလန့်သွားတယ်တဆက်ဆက်တုံ့ပြန်ပြီး
အကျော်ဆွဲသူလိုဖြစ်နေတဲ့မိလောင်နေတဲ့အမျိုးသမီးဟာတင်းထန်တဲ့ဝေဒနာကိုခံစားလိုက်ရပြီ။နောက်ဆုံးတော့တည်ဆုံသွားခဲ့ရပါပြီ။ရွာတကြီးဦးဖိတ်စင်ကတော့အဲ့ဒီမိလောင်တည်ဆုံသွားတဲ့အမျိုးသမီးရဲ့အလောင်းကိုမင်းတွေဝိုင်းညင်းတက်ပေးကြပြီ။အတူပါချရင်ပြင်ကြတယ်။အဲ့ဒီအမျိုးသမီးရဲ့တမိဖြစ်ဟန်တူတဲ့မင်းကလေးကတော့တဲထန်စွာနဲ့ငွကျွနေပြီ။ဒီလိုနဲ့ရွာသားတွေအလောင်းကိုကြီးစရာရှိတာတွေကိုဝိုင်းဝန်းကိုကြီးလောက်ကင်ပြကြလဲဆိုမဲ့သူတို့အားလုံးထူတော်မှအအောင်ဟန်မပြရွာသားတွေအဲ့ဒီကိစ္စပေါ်အာရုံရောက်တော့သစင်းဧည့်တွေကိုမြေသွားကြတယ်အဲ့ဒီချိန်အာဟောတကြီးရစ်ချနေတဲ့ကြည်ပြောင်လေးကတန်ရှင်တက်ရက်စွာဝှစ်စင်ထားတဲ့လူစင်းကိုသတိထားမိသွားတယ်ကြည်ပြောင်အဲ့ဒီလူရဲ့နောက်ကိုဖြင်းချင်းစွာတိုးခတ်သွားပြီးတော့ဒီမဲဘယ်သူလဲမသိဘူးဒီရွာကတော့ဟုတ်ခိုင်မသိဘူးဟုတ်ပါတယ်ကျွန်တော်ကဆ iam မရမုံချိုးလာတွေ့တာပါကျွန်တော်ကဆ iam မရမုံချိုးရဲ့ချစ်သူပါအဲ့ဒီလူရဲ့စကားကိုကြားတော့ကြည်ပြအနေနဲ့အံ့ဩသွားတယ်ဒီညစ်ပတ်နန်းစော်နေရဲ့ဆ iam မဒီလိုခညာချုံမွားတဲ့ချစ်သူရှိတာပဲရွာသားတွေအားလုံးကတော့မင်းတော်တေးတဲ့အမျိုးသမီးကိုဂရုစိုက်နေတဲ့အတွက်အဲ့ဒီလူစိမ်းနဲ့ကြည်ပြလူမျိုးကိုခဏမြင့်သွားတယ်ဆိုမဲ့သူတို့နှစ်ယောက်ရဲ့အနည်းဆုံးနေရာမှာရပ်နေတဲ့ကလေးကတော့ကြည်ပြနဲ့လူစိမ်းဧည့်သည်ရဲ့စကားတွေကိုကြားသွားတယ်အဲ့ဒီကခလေးရဲ့မျက်နှာအလွန်အံ့ဩထိတ်လန့်သွားပြီလူစင်းကိုမျိုးလုံးကြီးပြူပြီးကြည့်နေတယ်ကြည်ပြကတော့ဩဆ iam မရမုံချူရဲ့ချစ်သူလားဒါဆိုကျွန်မနဲ့လိုက်ခဲ့ပါဆ iam မရမုံချူကကြောင်စောဆင်းသွားတယ်အခုအိမ်မှာရှိမလားမသိဘူးဩဟုတ်ကဲ့ကျေးဇူးတင်ပါတယ်မခင်လေးကျွန်မမနေ့ကကျွန်မအိမ်လိုက်တော့မယ်အခုတော့ဆ iam မရမုံချူရဲ့ဧည့်သည်ကိုခေါ်သွားပေးလိုက်အောင်မယ်ရှင်ဟုတ်ကဲ့ခင်လေးဟာတရေတွေ့သလိုဖြူပဲဖြူအောင်နဲ့အထက်ထက်ငုံငုံနဲ့ပြန်ပြောတယ်အဲဒီနောက်မှာတော့ကြည်ကြိုင်တဲ့လူစိမ်းဧည့်သည်တို့နှစ်ယောက်သာလမ်းမှာအပြန်နဲ့မိတ်ဆက်စကားပြောကြတယ်ကျွန်တော်ကလွယ်ဟိမ့်မှာကျမကကြည်ပြလွယ်မှာကိုမိုင်းခွချူရဲ့ဇနီးလောက်ဆိုရှင်မောင်းကိုသိလို့လားကျွန်တော်တို့အမှုပညာလောကသားချင်းချင်းကမင်းနေကြပြီမဲ့နံပါတ်တော့တင့်နေကြပါတယ်ကျွန်တော်ကဓာတ်ပုံဆရာလေမဂ္ဂဇင်းဓာတ်ပုံတွေကြော်ညာဓာတ်ပုံတွေရိုက်တယ်လမ်းမှာတော့ကိုမိုင်းခွချုံနဲ့တွေ့ခဲ့သေးတယ်ဒီလိုနဲ့ကြည်ပြောင်းလို့နေတဲ့အိမ်ကိုရောက်လာတော့ပတ်ဝန်းကျင်တစ်ခုလုံးရုတ်တရက်မုန်းမောင်းသလိုအုံမောင်းသွားပြီးလေပြင်းတွေကျလာခဲ့တယ်ရုတ်တရက်ပြောင်းလဲသွားတဲ့ပတ်ဝန်းကျင်အခြေအနေကိုကြည်ပြအံ့ဩနေတဲ့အချိန်မှာပဲတင်ညာငုံဘက်ကနေတလုံးလုံးနဲ့ရှောက်လာနေတဲ့အရေးတစ်ခုအဲ့ဒီအရေးကိုတေချာခြင်းပြီးတော့ဟင်ဆ iam မရမုံချူပါလားသူပဲအေးတယ်တရားလုံးကိုရှောက်သွားနေရပဲကိုလွဟိဟိုမှာဆ iam မရမုံချူလွဟိတယောက်ကြည်ပြညွန်ပြတဲ့နေရာကိုကြည့်လိုက်တော့သူအရန်တွေးချင်နေခဲ့တဲ့သူတက်ချီရသူရမုံချူသူမအနေနဲ့ပိန်သွားခဲ့ပြီဖြူပဲဖြူရဖြစ်နေတယ်အလောက်ပိန်မလို့ထင်တယ်သူမရဲ့ဆန်ရွှေရှိတွေကိုလည်းဖားလျားချထားတယ်သူမကိုပေါ်မှာဝတ်ဆင်ထားတဲ့အဖြူစင်းဝတ်ဆက်ကလေးကခဏနှွှဲ့ရင်ရမုံလွယ်ဟိတယောက်ရမုံချူကိုတတိလက်လို့အောက်ခေါ်ရင်ပြေးသွားလိုက်တယ်ရမုံရဲ့နောက်ကိုရောက်တော့ညှိဆွဆွပုတ်အဲအနံ့ကြီးကိုဆ ਾਇ ရလိုက်တယ်ဘယ်ရရောက်လာတဲ့အနံ့မှလိုက်ချက်တည်ပုံထလားကိုလာရမုံလွယ်ဟိနဲ့ရမုံချူတို့တယောက်နဲ့တယောက်တင်းချက်စွာပွင့်ဖက်ထားလိုက်မိကြတယ်လွယ်ဟိတယောက်ချစ်သူကိုတရိယာလွှတ်ဆွတ်စွာပွေဖက်လိုက်မိတယ်ဆိုပေမဲ့သူမရဲ့ခန္ဓာကိုယ်ကအိတ်ဆက်ဆက်ဖြစ်နေတာကိုသတိထားလိုက်မိတယ်ချစ်သူနှစ်ယောက်ကိုငေးကြည့်နေတဲ့ကြည်ပြာအကြည့်လွှတ်ဖက်လာပြီးတော့သူမတို့နှစ်ယောက်ကိုရှောင်ပြေးဖို့အတွက်တွေးလိုက်မိတယ်ဒါပေမဲ့ဒီဘက်မှာသူမနဲ့တိတူကလည်းတိတ်မရှိခလေးတို့အိမ်ကိုလိုက်သွားရင်အကောင်းသားကြည်ပြာခလေးကိုသတိတရတွေးနေတဲ့ချိန်သူမရဲ့လက်ကိုအနောက်ကနေဖက်ကနဲ့လာရောက်ဆုပ်ကနဲ့လက်တစ်ဖက်ကြောင့်ထိလန့်သွားမိတယ်မလေးဟိခင်လေးခင်တို့ညီမကအိမ်မပြန်သေးပဲနဲ့သူမရဲ့အနောက်ကနေလိုက်လာခဲ့တာပါလားခင်လေးသူမရဲ့နှက်ခမ်းထက်မှာလက်ညှိုးလေးထောင်ကပိတ်ခွက်ပြီးတော့ကြည်ပြာကိုတူတူနေမှုအတွက်အချက်ပြလိုက်တယ်ဆ iam ကျမနဲ့အိမ်လိုက်ခဲ့ပါမနေ့ဆိုရင်နောက်ကျသွားမယ်ဟိဘလို့ဟုတ်တယ်ဆ iam ကျမပြောတဲ့အတိုင်းလုပ်ပါဆ iam
ขี้เลี้ยแม่น่าอมุยากะยมงชูโร่จิตตุนี่เอาไปก็วิจิวิจิเน่ที่เรนี่ได้ปองไหมจีบยาเลยขี้เลี้ยอมุยาเจ้าบ้ามาเสมอไม่เพี้ยตัวไปตัวมาคอยน่ากูไล่ลากันเลยโฮซงน้อยโอ้เสี่ยวไม่โอ้เซนซานี่เนี่ยเอ็ดตัวเพี้ยตัวเลยแต่แม่ตัวมารู้อันนั้นก็หนีจีนี่เลยยมงชูยังคัดเส้นเส้นมีลงนี่กูรอจีบยาโร่ไม่มีนายเงี้ยวไล่งาโร่จีบยาโร่กูเจ้าขามี ยมงชูเปิดประตูเลยด้วยยมงชูยังไม่รู้เนี่ยกูไม่มีนาเกจีบยาเดียวคลิโร่เองกูยาวหลักแค่เลยคลิโร่เองกูยาวดอกคลิโร่ก็เองเนี่ยกับยาเกียวไว้ไหมเองก็เอาจริงเนี่ยไปบีเรามาไม่นั่งทุเรศเลยจีบยาคลิโร่เองเนี่ยกูยาวดอกแล้วเอาหัวตัวแค่เลยคลิโร่จะเองลงพยายามสิ้นรอดเลยพยายามปฏิบัติหน่อยก็แต่เองเนี่ยอึดใจชอบไปกัดอะไรเสียมา เอาตัวละจะมาเสียมาหัวด้วยกันเหรอเปล่าเจนี่ละเสียมาอยู่มั่งชัวร์เจ้าหรอเฮ้เสียมาอยู่มั่งชัวร์ก็บาลูเจ้าหรอเลยเปล่าดีว่างาลุลี่อะยังทุ่งซันนี่ตัวเว้ยเขาเทเสียมาเสียมาเนี่ยเสียมาพอเหยาเจ้าเดียวเดียวเหยาหลักเรียนยิ่งมาลี่อะเสียมาเรื่องหัวด้วยเจนี่เปล่าเลยเอ้ยกันเหรอจะมาเสียมาเรื่องหัวเปล่าเจนี่ละ เสี่ยมาที่อันนี้มีเนื้อทอดออกมาใช่ไหมเฮ้ปลุกเขาเทเสี่ยมาเสี่ยมาอะคุณได้ตัวบ่มาบ้างเดียวละจะมาลุยอากาศตึงยาวยาดีนะมาดูตัวลุงอ่ะจริงจังเต้นนี่ละเสี่ยมาปลุกจริงจังเต้นนี่ละเขาเด้เต้ตัวเองจริงจังเต้นนี่ละปลุกจานเอกเข่งเลยจีบยาวเลยงอเสี่ยมาอย่ามุ่งชนเอง ย้อนสอนลุงให้กูเป่าดูเพื่อพิจารณาดูกูพี่มีจับยาไรดอกจีบยาเคลียร์สกาเรโอน่าทำไหมกูน่ากูรำไม่ยอมนายเนาะจ้าจ้าสู้ยมงชัวเตะวิบอโอ้ไม่ใช่หนังมึงจ้าสู้อคุชินี่เลยยมงชัวไปดูเลยไอ้ละพ่อวันนี้เนี่ยเสี่ยมาอย่ามงชัวอันหลังก่อนดีไหมไปรู้ไอ้ละพ่อวันนี้เนี่ยอันหลังก่อนนี้เฮ้ยล่ะเฮ้ยเสี่ยมา เสี่ยมาอย่ามองอย่าอันหลังก่อนเนี่ยเฮ้าล่ะเฮ้าเดี๋ยวเสี่ยมาเสี่ยมาอย่ามองชูเตวีเนี่ยเอาตัวนี้มาไปเสี่ยมาอย่ามองอย่าอันหลังก่อนเดียวด้วยกว่าไปแล้วจะตื่นเลยตัวละกันเองแต่ใครอัตตาป้าป้าก็เกเรด่าเลยจะมารู้มีตาสูเสี่ยมาอย่ามองชูกูไม่กูยินดีกับลูกจะไปฆ่าหรอวะไอ้หน้าพารุสัตว์จะจัดดีละแค่ไหน ย้อนเรื่องมันย้อนไปมาเพื่อวันนี้สุรากายอ๋อไปเลยที่รู้เสียมาเองไอ้หน้าจะมาลุ้นเตียงอะไรกันสู้มือมังจ้าเกียร์เลยพัฒนาสองสับเชิดดากะย้อนกลิ้วไปปะไอ้พ่อวันนี้เนี่ยเสียมาอย่ามองชูเยอะหลังก่อนเนี่ยย้อนจังอะเขาลังหัวตีไหลย้อนเรื่องกลิ้วอย่าเส้นอยู่ข้างตัวเว้ยเสียมาอย่ามองชูสิวตัวจ้าเลยมีบารอย่างตาลุ่มยาว เสี่ยมาอย่ามองชูเย่เขาลังแต่งอ่ะกลิ้วเรื่องหัวเที่ยวท่าเลยน้าเป็นยามมั่วชั่วลาวิสุยเสี่ยมาอย่ามองชูเย่เขาลังกงจี้อ่ะเสี่ยนั่งเว้นนั่งสาวเรื่องเว็บไปอ่ะเขาเนี่ยอยู่ลาเลยตัวเตี้ยเจเน่รู้เรื่องเองใช่ไหมอะไรอ่ะเขาเนี่ยอยู่ชาลาเลยน้าเป็นเสี่ยมาอย่ามองชูเย่เขาลังกงจี้อยู่ลาเรื่องเวลาวิสุยคุยอุตันเรื่องกูสู้สู้ว่าจ้าเลยจ้าสู้น้าเป็นเขาลังชาลากาอย่ามองชูเว็บบอ เขาเดี๋ยวเสียมาจะมาลุยอย่างก้าอย่างงั้นอ่ะคุณลุงเขาบอกอย่างงั้นสิการ์ดอยู่อาทิตย์เดียวอ่ะคุณรอลุ้นเต็มชีวิตเลยแต่ละเรื่องตีได้ลุ้นอาชาต้องใส่ใจในวิเศษมาจีบยาเดียวเคลียร์สกัดเจ้าอาทิตย์แต่ละอามาเรตันเอาทัดตัวเลยเสียมาอย่ามองจัวอย่าลุ้นอ่ะก็ลุ้นหมดเต็มมาที่พี่เจนี่แต่เนี่ยเสียมาเสียมาอย่ามองจัวอย่าลุ้นเงินเงินพี่แก มาลุงเนี่ยมาเป็นอะไรพ่อวันมีเปลี่ยนท่าอะไรในมาดิยี่เจ้าสัตว์ตับพี่แค่ไหนอะไรยังงูเจ้าเสียงก้อนเนี่ยเสียมาเป็นลูกตับพี่แค่รู้เลยมาลุงเนี่ยมาเป็นอะไรใส่ผ้าปิดตัวลุงไงบ้างกูตัวลุงตรงเนี่ยทุบไปตีว่าละโอ้เป็นลูกฮัจิเลยเขาเดี๋ยวเสียมาเสียมาอยู่มั่งชัวตุกันซาตุลุพี่เอาอยู่ฮัลลูรีแดงงูไล่ไปกระซ่าเช่นนี้ละ มาลุงเนี่ยมาเป็นอะคูโรอะเพี้ยโซเนี่ยเตยว่าอย่างละกันเลยเสี่ยมาอย่ามองช่วยอะหลังงูตื้อหนูมีเมียเองทุกคนมาโต้ตีเอาแล้วแค่เดี๋ยวจะมาเท่นี่พยาพยารู้เตยหลังงูเรามาเวลาเฮาเด้
Kau bawa pisah pada teh umnya kahne. Tu ye debar real, jangan yang macam ni. Lum senjau. Tuh lo lada makamu leko. Tiwa lo ngah kan senjau ni. Eli, alu ngah le tuh lo cuci ni mungkin naik jalan ko. Jibya ni dia, kiri ye sekarang lo nak tahu ni. Jadi monyi ni terpianya terlak kiri. Siapa? Siapa aku jual ujar dah benih jauh ni lagi. Jini nak suruh tanya apa bintan eh? Ha, siapa ni? Ada suruh apa? Siapa ni bintan lo? Baca lo lama ke ni? Dia ujar la dah luar ha. Tanya apa bintan lo ni aku siapa? Belu? Hote siapa ni? Dia ujar la dah luar. Tanya apa ni? Tanya apa ni? Lama belu mah siapa tu lama? Oh, macam mana ini? Siapa ni? Cuma belu aku cuma. Cuma lo lu jual mah di laut cini semua tiba me. Tercau, baca mah belu jalan le tiba. Jual apa le ngoh betul mah siapa tu lalu wah siapa? Oh, jual apa le ngoh siapa tu lalu lah? Macam mana ini? Aku siapa yang mau cuci cintu lah orang ni ni apa? Hebat le siapa? Tiba me. Tunggu dia ni milih lu lain. Jual apa dia tak melayu, siapa tu orang aku? Cuma lo jual tu jual daru le. Ada orang siapa tu orang apa? Enak apa mama sounai ni lewun ini? Beda pasi mama sounai ni tahu di bawah sini lewat siapa? Si? Lewat siapa ye? Tawa. Aku cuci dia malu no. Mau ini? Siapa belum apa dia lu yang mama aku? Jilu ni kini lu ni mah? Cipta ini lagu sebelah. Jual tak ku kata tau siapa lagi ni? Nilu ni ada, tangzai risi wenyap dia kira me. Jual tak ku yau tak kamera, cipta lu wenyap kira, walau na tata le langliu langin ni awe. Ali langum yau ke, outai na nakuliu langin ni awe. Siapa? Di mana tu la? Jual orang nakulau piamian cini la, jual sah na tu la mesti la. Jibya kini piala ni aku lanjut lagi. Saudara piala ni naya aku tu lagi. Jibya ya sekte lama tinggal cawang lagi. Ada cie, terus nak kani tehi jima tengah cawang lagi. Terus jilai do, lihat mata mila nyata bi, semua piala cakap lumiau lagi. Siapa yang muncul? Hei, yang muncul? Hei, siapa yang muncul? Bayu tua jam lalu le. Matoaya aku, dia lagi cipial ni. Ni aku ngah piam lu nak aku. Cipial ni nak kena lu ni mari. Jemu cuci tu lo alang aku telan tak kere. Jemu cuci ni nak aku tuh sop cuci ni. Kini ya lo, cawu ye cini ye cipial ni mula sebi. Jauh jemu ya awam ni tu bula de. Ali cie jemu cuci ya ni, lepas si ji tua lah lo. Cipial ni ye cie aku pakai dah lazat lo. Cipial ni mau ye lecak tak kere. Nih wo leca tua le cipia lengo, semua cua cecik wakane kancai bi, suara si upi minum matiu teh sayu ni le. Kilo lo ni mana le? Cangun lo lalu, cian le tiaw papi lo mata sasat dong ni cale. Eli ceng, hey, asyma, nih balo si pa ni le? Atang o oji caw lanci minai do, buka kua kendo do, atang nyonya le lai ji le thale lo. Hi? Siapa siapa? Kelihatan apa ni? Ali lu yang nama terlalu kere. Jemu cua kuah melaye. Kau ngah? Ali lu yang anak terlalu pelik lagi. Cuma alam mah gue mesti apa nasi? Siapa ni cuma kerisi ali? Eh, hote. Ngaruh kerisi apa? Di luar ni masih ada luti aku. Aku lo lupa mau bawa saya mai. Cuma ya kelas aji si sema. Tua mnyaji itu mana ni? Asyma, ni di dalam kelas aja lu ya. Ngaco tanya si mau kunjung bini apa ni? Balu ada lu ni. Cuma aku lu piang lu kaya dekai lu. Cuma bapa malu nanti mu. Ada tu lu baca tanya asyma ya kau ni lu. Aku ngaji bisnis ni ni. Ni di siapa piang jenak lu? Aku lu bilai ba. Malu bu. Aku cuma ya cintu yang ni deh. Cuma tu kan aku kanalu ada. Ha,
nè đi lâu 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 mới ào lại. À là chấm mà mất tiêu, chấm mà là chấm mà chết tụi này, tao lùi về biểu hóa trên này. Hê, à xem mà, nấy à tê biết bị lì, à là nóng này mà. Cậu ấy đi xe ào à, à xem mà có mà một chỗ, xe thế nhiều như là cái gì? À sao gà rồi thì xem mà ta nào là cô nhi biết cái à? Tại vì mấy cô đó, tụi mày lâu quá đâu có mà bị đấy. Mà xin mà sao miêu là để xem mà. Mà bây giờ này ông ta tha chi bộ mà đó. Cô ấy chỉ sẽ ông tay bị tụi bọn mình truy thảo. Đã cho một lúc cô ấy chỉ sẽ ông hả. À xây màu trao miệng bộ đoạn. Lời thế à xin lưng hồn thật bị à xây màu tiếp bỏ lại đi. Nó trên xóa ô hê nhìn như tài này đủ. Rồi mong chú ảnh nát cô ảnh nếm như thằng qua đi. Anh nào mà rồi mong chú hòa trăm nhà tay khỏi bộ đoạn. Tụi mai à xa nơi xì rồi cô ảnh xe dì lô lại cả. Cô ấy chú ảnh xe bỏ lại đi. Cô ấy chỉ à lệ. Tức là ếch thế gà yên chạy đều thơ yếu đó. Rồi mong chú ấy xem nơi này mà cắt lại đó. Sự bên nơi nhà miếu này thả lòng mà rõ rồi. Rồi mong chú hà, nó chênh xóa ở hết lại bì. Mí lão này là xem nơi này cô, mẹ chí bỏ ở trên bộ tài yên mí nhìn lại đấy. Ở đây chạy, trong dù em mà nền lông chí quẹp theo tòa khai đó. Mới ông chí này lắc ông ấy. Ở trên mà vừa lông này thơ đầy lãng lý hà. Áo lông em nhìn nguyên nhà này phép kinh em chắc của tòa bì. Ai nhà mà đâu chỉ biết toa cái đấy, chỉ biết là ha, hiểu thì là biết là toa là những người cháu, ở lúc ngủ ăn ót đang lông toa cái gì đấy, ý, tôi lúc biết toa là đấy, cô ấy chỉ sẽ ăn đấy, ai để chi à của mình là gì đó, ha, nấu cháo toa bì, sao quên nấu toa bì, cô ấy chỉ hà xem một cái biết toa bì, nếu là con này lấy cho toa một bên là được chứ. Chị bà lùi hạ cô ấy chí ạ ná xíu. Khá tất tựa bí đu bài này đu cất là kẻ đi. Nị, nị vào ưu lê. À khu hạ bà lúc chất thua lê. Hí, nị mà trẻ ưu là. Hôm mà bà lắm bình thua bì lê. Nị bà lúc mía rộng. Xê, bà chết lâu lê. Ngài chí bà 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 lê ô. Ngài trẻ nhà này xí vai trái thả là. Đi xí lê hạ này ạ tà nè bà lúc mía ưu hê. Đi xí lê của vui mí này lù lại. Tông yêu trẻ bèm trò này, trên nhà sẽ trẻ mì bì bèm lắm bệnh tòa mà. Ồ, bà lỡ có lỡ lỡ hả lệ? Hô hô ở xây mà gà, trí trí hà lỡ ngồi tê dê trên nhà lệ. Ấy đi trò ngào ở cô nhìn là đau lộ, ngá lỡ bì lại đã. Ngái ở cô nhìn trò lệ, tu cà lè giá trẻ bì ngá xì mà ngá nè chung gà mẹ lộ, tu cà lì bì thà lệ. Xê, hô đề, tu hà trí hà gà lù lù của trẻ dê dê đô khá bì bì nhít tà mà. Kê, mê lê chí xa mì rộ. À khô mê hạp tên nhà sát trẻ mê bì. Ngà rùi à sát quên hèm à huyền nó lộ. Tiên lên bếp mì tòa bì sù rộ. Mê hù ngà áo mắm khả nè nọ. Cô ý chí xế áo hòa ái lộ bèo bì lẹ thọ tòa rè. À nà kà chì bèo lùi à lãng khó mù lè kì yung sai tọ. À rì chè, chè mô chú yè hát tà yì mô tà nhu chà lì à rè. Bè nè xì xa, nè tiên lô mía rộ mà là chì bèo rè. Ngài lại đi bó bó này vì phía tệ ở lãng gọn nhiều hát lông nhà ra. Đại bí xếp gọc là vì. À khu rồi mấy ạc khăn à của cô ngài mẹ. Hả? Hả? Ai là lô lông nhau lì? Mày nhau? Lá xe biểu ở đây mấy ạc khăn à của cô ngài bó chả đấy. Lá ghê. Sự mong chú á ai lông biểu hình. Đã chạy ní mà vì. Tù mà ạc khăn à của anh ấy. Sẽ khăn à số ở phía ngọn ở dưới lưu thoát là vì đó. Chị bà lưu nè bóng ngọc kể. Ấy đi khá, chị bà lưu nhẹ khá lì trách chắc cổ vào bì đó. Mẹ lâu nửa chú chạy là kẻ đi. Chắc chí sụ tù lù bè. Chị bà lưu nhẹ bình nạ hà tì nhẹ ế xa là kẻ đi. Chị bà lưu nhẹ ấp thiết của chị nhìn đi. Khi lì nè tì lì lù nhìn mà nhau gà. Tiêu nè tiêu chết chết bằng phát thả kẻ đi. Ấy đi chị, giờ mong chú bú gà nè chị bà lưu hà. Thật kênh nè khi lì nè tì lì lù nhìn mà bà cổ lè là bì đó. Nì nô nèo chị nè chị xa chạ. Ngà gà tì lì lù chị lù. Nếu nó nhạc của cả giá trị mẹ xí xí nên hắn này phải thông thả ra. Dù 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 đồng lớn này nó. Nếu nó nhạc của ngài tự chạy bè lần này tao chả là lùi ra đi. Chả là. Hô kê. Khi lý này tình yêu. Tiêu này tiêu tình yêu chạy phụ phát thả yên. Có nhẹp cho lại đi. Ở đây nào mà rồi. Dù mong chú yên vô nhẹp bú cả nhẹ chi phá lùi hả. Dù hả rơi xí yếu tư yếu bèo ngân thua kê bà rồi đi. Bà rơi tay mẹ xin,
chỉ ra tin hòa sẽ là apai ngã ra đó là bao nhiêu? Apai cha mà lo, chỉ biết lo nhà khăn áo cũ rồi mới buồn như thế mà chứ. Vừa đủ vừa đầy rồi, bây giờ nhân viên đi sao ông lại xua? Bây giờ chỉ sao nhiều apai nhà sinh bị cha bảo gì? À, chị bây giờ nhà sinh học bị cái cha là bây giờ nhà trường gì rồi? Chế độ thu về tiền gì rồi? Sao ấy đủ sao lại chế độ thu về tiền gì vậy chứ? Thì giờ này cô đi sao bị cái tụ cả loại chấm mà được gửi về phía bà đấy? Bây giờ nhà alo mày. Cảm ơn các bạn đã theo dõi và hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.